စကန်ဒိုင်းဒေသကြီးအတွင်းတထုရှာပွေစန်တဖိုဧက3သိန်းနီးပါးကိုအ ਨੇ စိုးငှားရတဲ့တက်တန်းရဲ့ပြည်တော်စုကနေပန်အပ်ကုမ္ပဏီကိုခွင့်ပြုပေးလိုက်တဲ့အပေါ်ပြန်လဲသုံးသက်ဈေးချင်တယ်လို့ဒေသခံကိုယ်စားလှယ်နဲ့ပတ်ဝန်းကျင်အရေးလှုပ်ရှားသူတွေကပြောဆိုလိုက်ပါတယ်ဒီတရေကိုအောက်ကလပ်ကပြပူထားတာပါဩစတြေးလျခြေစိုက် buy out ကုမ္ပဏီကိုစကန်ဒိုင်းထပ်ပိုင်းဝန်တို့ပြန်လဲဘူးဗမာ့မြို့နယ်တွေအတွင်းမှာ တင်နေတဲ့ဆက်ဆက်တက်တူတွေဆော်ဝေဖို့အတွက်တိုင်းလေသကြီးအစိုးရရဲ့သဘောထားမှတ်ချက်နဲ့ပြည်တော်စုကနေမေလာ29ရက်နေ့ကခွင့်ပြုလိုက်တာပါဒီကိစ္စနဲ့ပတ်သက်ပြီးဒေသခံကိုစလေတချို့ကိုတာဝန်ရှိသူတွေကညှိနှိုင်းမင်းမြန်ဆက်တော်တာမရှိပါဘူးဒီအတွက်အစိုးရနေနဲ့ပြည်လဲစီးသစ်တည်တယ်လို့ဒေသခံကိုစလေတလူကပြောပါတယ်အဲကျွန်တော်တို့ဒါနေပတ်သက်ပြီးတော့တက်ဆန်ရာဟိုကုမ္ပဏီတာဝန်ရှိတဲ့လူတွေဘာတွေရလဲလာပြီးတော့မှရှင်းပြတာမျိုးမရှိဘူးအဲပြည်အောင်စုကခွင့်ပြုခဲ့တယ်ဆိုတော့ နောက်ဝင်လည်ဆုံးပြောလို့ရှိရင်ပြည်အောင်စုကခွင့်ပြုမေးရထားပြီးသားပဲကျွန်တော်တို့ဒေတာမှာရှိနေတဲ့လွတ်တော်ကိုယ်လည်းတွေကလူไซต์စီမလို့ဘူးဆိုတဲ့အနေအထားမျိုးများယူဆထားလို့မသိဘူးပေါ့ဗျတပ်တူစာဖြေစန်းတပ်ဖို့အတွက်အစိုးပြူဧရိယာအေက3091500ကျော်တဲ့ကဇေယြမေဇက်ချက်မေစိုက်ပြုတ်မေစတဲ့မလို့ကင်းတဲ့ဧရိယာတွေဖယ်ပြီးအေက389600ကျော်ကိုမြေငားရန်ခတစ်နှစ်အတွက်တေဧက900နုံးနဲ့ခွင့်ပြုထားတာပါအများစုကတော့ပေလေဘူးမြုံနယ်ထဲမှာအေကအများဆုံးဖြစ်ပါတယ်ချောင်းသေးကြောက်မြေ နမူနာယူလာမြေပုံဆွဲတာ၊ဘူမိပေတာတိုင်းတာတာ၊လွန်တူးတာစတဲ့လုပ်ငန်းတွေ6ရပ်ကိုစားဖွေတစ်နှစ်၊စမ်းသပ်3နှစ်၊ပြင်းပြောင်းနိုင်ဆုံးတစ်နှစ်နဲ့အနည်းဆုံး9နှစ်ကြာမြင့်မှာဖြစ်ပါတယ်။ဒေတာခံသဘောထားကတော့တူးဖို့တဲ့အစီအမံဟုတ်တဲ့အတွက်မတောင်းခံသေးဘူးလို့စကိုင်းတိုင်းဆိုရဖို့ဝန်တူကပြောပါတယ်။သက်ဆိုင်ရာတပ်ပါတီကနေပြီးတော့ဒေတာခံရဲ့သဘောထားကိုရယူအောင်မေတူးအတူဖို့ထုတ်လို့အချိန်ကြပ်မှာ။အခုစမ်းသပ်တိုင်းတာတော့ဟိုတော့ထဲမှတို့လူလုပ်မယ်။အခုလည်း ဟိ <dı> ုမြန်မြန်ပေါ်နေကောင်းကင်တတ်ပုံနဲ့ဇာဟဂျင်းနဲ့ဘာမှလိလနီတွေဆိုရလဲကြားနေရတာပေါ့လေအဲ့ဒါပိုက်ဝင်နေတိတ်ခိုက်မှတော့မရှိသလောက်မရှိသလောက်နေပါလေနေပါလေအတွက်ကြောင့်ဒီကိစ္စတော့ဟိုတူတူချာချာမရှိဘူးလို့တုံတုံစားတယ်ပြီးကြတဲ့နှစ်ကလည်းအလားတူအေကသတိန့်ကြော်ကို จีนဤနယ်ဆက်ဆက်တပ်တူရှာဖွေဖို့မြန်မာရန်စီကုမ္ပဏီကရေမပင်ခရိုင်အတွင်းမှာစီးသင်ခဲ့ပေမဲ့ကန့်ကွက်ဆန္ဒပြမှုတွေဖြစ်ပေါ်ခဲ့လို့အစိုးရကအဆိုင်ငံခဲ့ပါတယ်။ဒါပြင်လက်ရှိတူဖော်နေတဲ့จีนีစီမံကိန်းတွေမှာလည်းမြေယာပြဿနာတဘာဝပတ်ဝန်းကျင်ပြဿနာတွေကိုပြည်လဲအောင်မဖြေရှင်းနိုင်သေးတာကြောင့်အစိုးရအနေနဲ့စီမံကိန်းတွေပုံမှန်တုံ့သက်ဖို့လိုတယ်လို့လည်းမြန်မာနိုင်ငံပူးလင်းမြန်သာမှုနဲ့တာဝန်ယူမှုတာဝန်ခံမှုဆိုင်ရာအရက်ဖက်မဟာမိတ်အဖွဲ့မာတာမစကိုင်းတိုင်းအဖွဲ့ဝင်တဦးကလည်းတုံ့သက်ထားပါဗျာ။ စကံနေဒေသကြီးပအဝင်ရှင်ထိန်သေးဦးသီထနာအနေနဲ့ကတော့ပအဝင်ရှင်ဆိုင်ရာစီမံခန့်ခွဲမှုအစီအစဉ် AMB ရေးဆွဲရမယ်ကိစ္စတွေရှိလာရင်လူမှုစည်းဝါးပေါ်ရယ်ပအဝင်ရှင်တွေမထ Ị ခတ်အောင်တိတိကျကျရေးဆွဲသွားမယ်လို့တာဝန်ရှိသူကပြောပါတယ်။ဒါလူမှုပအဝင်ရှင်တွေမထ Ị ခတ်အောင်ဘာသာဝပအဝင်ရှင်တွေမထ Ị ခတ်အောင်ဒါကိုကျွန်တော်တို့ကတိတိကျကျရေးဆွဲစီပြီးတော့ကျွန်တော်တို့ဌာနအနေနဲ့ဆောင်ရွက်ပေါင်းမှာဖြစ်ပါတယ်။ ဝန်သူပြည်လှဘူးဗမာ့မျိုးနယ်တွေမှာจีนี่နဲ့ဆက်ဆက်တက်တူရှားဝေးဆန်းတဲ့မဲ့ကိစ္စနဲ့ပတ်သက်လို့ဝန်သူ resource company ကိုဆက်သွယ်မြင်ျန်းထားပေမဲ့ဒီနေ့အထိအကြောင်းပြောင်းကြတာတော့မရှိသေးပါဘူး။ခုလက်ရှိဆန်းတဲ့ခွေပေးတဲ့ပုံမှာလဲလူမှုကွန်ရက်မှာဝေဖန်မှုတွေများစွာထွက်ပေါ်နေပါတယ်။ကျွန်တော်အွန်ဂိုလာပါ